မင်္ဂလာပါမင်္ဂလာပါကျွန်တော်တို့ကနာမည်လေးရတော့တန်တူဖြစ်ပါတယ်ဒီမှာနာမည်ကမစ္စတာဘာရှစ်နာမည်ကကျွန်တော်နာမည်ကဆုံးဖြစ်ပါတယ်ဒီဘွဲကလာရောက်ဆင်ပြန်ရတာတော့ပေါ့တယ်လန့်မှာဝင်လာရတဲ့လူတွေပြီးတော့သဘောကျပြီးတော့တကယ်လို့ဒါကျွန်တော်ဝင်လာတက်ခဲ့မယ်ဆိုရင်ကျွန်တော်လည်းဒီပျော်ရွှင်တဲ့ခံစားချက်ကလေးကြာကျပါတော့အားကြာပါတော့ဒီပြန်ခေါ်ရတယ်ဟုတ်တယ်အာကြည်အဆိုနဲ့အဒီနဲ့အာဘာသချင်းလဲဒီကောတန်လန့်အကြောင်းကိုဆက်ပြီးကိုရေးကိုစုံပါပါရှင်ဟုတ်ဟုတ်ဘယ်သူကရေးလဲအာသမီးတို့နှစ်ယောက်တန်းနေရလူတွေပေါ့စုပြီးရေးတာတော့ကျတော့ပြန်မယ်ဆိုတော့သမီးတို့နှစ်ယောက်ပဲပြန်ပြစ်တာရှင်โอเคနားထောင်ကြည့်အောင်ရှင်နေတာလည်းပြိတ္တနဲ့အားလုံးညီမတို့ဖွဲ့အားဖြစ်ကြပါအောင်လို့ဘာပဲဖြစ်ဖြစ်မြမဂေါ်တယ်လင်ကိုယင်ထဲမှာရှိပြီးတော့ကျွန်တော်တို့အတွက်တချင်းလေးရေးပြီးတော့လာပြီးဖြောပြလူတွေပဲကျွန်တော်ယူဆပါတယ်အဲ့အတွက်ရေးတဲ့လူတွေရောလာရောက်ဖြောပြလူတွေရောပထမဆုံးအများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အားလုံးအဖွဲ့သားတွေအကုန်လုံးကိုစားကျေးဇူးတင်ပါတယ်တိုးတော်လည်းပဲကျွန်တော်တို့ကပြိုင်ပွဲတစ်ခုဖြစ်နေတဲ့ကြောင့်ပြိုင်ပွဲပုံစံလေးတော့ကျွန်တော်ဆုံးဖြတ်ရမှာပါမီနီနှလုံးနှင်းသွားပါတယ်အဲ့ကျွန်တော်မေးပေးမယ်ဘာလို့လင်းတာလဲကိုမမောင်ကြီးဟိုစာသားအရာလေးတော့ချစ်စရာကောင်းတယ်ကျေးဇူးတင်တယ်ဒါပေမဲ့တကယ်တော့ဒါဟာတဲလန်အနေနဲ့ဒီပြိုင်ပွဲအနေနဲ့ဟိုအများကြီးလုပ်ဖို့လိုသေးတယ်ပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ဖြေဖို့လိုပါသေးတယ်အဲ့တရှင်းစာသားလေးတွေရေးတာလေးကဟိုပြိုင်ပွဲမှာပါဝင်နေတဲ့ concept လေးတွေအကုန်လုံးသမီးတို့မိမိရဲ့အရာလေးရေးကြတယ်အဲ့တော့သမီးတို့နှစ်ယောက်အပါဝင်အတူရေးတဲ့အတန်းပေါ်တွေကိုလည်းမမ congratulation ပါနော်ဒါပေမဲ့အခုဖြောပြမှုမှာဖြောပြမှုအနေနဲ့သမီးတို့လာပြိုင်တာပေါ့နော်အဲ့တော့ဆိုတဲ့အခါမှာသမီးတို့လည်းတည်မှာပါနော်နှစ်ယောက်ကအစမပြေဦးလေးဖြစ်နေရပါတော့သမီးဒါလည်းဟိုအနှင်းငယ်တော့လိုမယ်လို့မတ်ထရက်စာထင်တယ်ပေါ့နော်အစမပြေဖြစ်သွားပါတယ်ကျေးဇူးတင်ပါတယ်ဒါပေမဲ့စာသားနေနေတော့အများကြီးတော့လိုသေးတာပါသမီးတို့နော်မြမကောတဲလင်မြမကောတဲလင်မြမကောတဲလင်ဘုံတီ yes or no sorry ပါဒီခါတော့ no ဒီတိလေးပေးလိုက်နော် no ထဲလေရတော့လို့ပါသူကြီးကျွန်တော်တို့ဒါကွန်ပျူတာအတွက်ကျွန်တော်ပြန်ကွန်ပျူတာပြန်ပါလေကျွန်တော် 1 years လေးပြန်